ဒီသာကြီးတဝဲမြို့မှာတကြံမတိုင်ခင်၂ရက်အလို့ဧပြီလ၁၁ရက်နေ့ကစတင်ပြီးနေ့စဉ်ကျင်းပနေကြအတိုင်းကလင်းငယ်တွေရေကစားတဲ့တကြံရေပတ်စောင့်ကစားခြင်းစတင်ခဲ့တယ်လို့သိရပါတယ်။မြမယူရမဟာတကြံရေကစားရမှာတကြံအကျုံနှစ်ဖြစ်တဲ့ဧပြီလ၁၃ရက်နေ့ကနေ့တကြံအတက်နေ့ဖြစ်တဲ့ဧပြီလ၆ရက်နေ့အထိ၄ရက်သာကျင်းပတာဖြစ်ပေမဲ့တဝဲဒေသမှာတကြံအကျုံနှစ်မတိုင်မီ၂ရက်ကနေစတင်
ဒီကနေ့ကတော့ဒသက္ခရဲ့အပါအဝင်ခုနှစ်ရက်တာကျင်းပမယ်ဒဝေဒကြံကာလအတွင်းလုံခြုံရေးကိုတိုးမြှင့်ချတာပါတယ်။ဒါအပြင်မြို့အဝင်ထွက်ခဲ့တဲ့မှာဒေါက်တာလက်နက်များဆိုင်ကယ်ကိုအိတ်စောပိုက်ပွင့်ခြင်းပါဝါအိတ်စောတပ်မောင်းနေခြင်းတွေကိုတင်းကျပ်စွာစစ်ဆေးအရေးယူသွားမယ်လို့သိရပါတယ်။